ခွန်လဲပြည်ပြေနှခွန်လဲပြည်ပြေသုံးခွန်လဲပြည်ပြေအဲ့ဒီလိုမျိုးစကားတွေကလည်းပြီးတော့ခဏခဏပြောတဲ့သူကအောက်တန်းစားဘောမတပ်ပါတီမင်းအောင်လိုက်တောက်တန်းတွေမင်းအောင်လိုက်ခွေး6000စီရကြစားတွေမင်းအောင်လိုက်ဘောငေါဘောမသွေးကွဲဝါဒဖြန့်တဲ့မအေလို့ဖေလို့မတွေကခဏခဏပြောနေတာဒီပြည်ပြေတွေကြောင့်မဟုတ်ဘူးလားမင်းတို့စစ်ခွေးစစ်တမအေလို့တွေပြေးပြီးတော့အလင်းဝင်ရတယ်ပြေးပြီးတော့အလံဖြူထောင်းတယ်ပြေးပြီးတော့သေနေရတယ်မဟုတ်ဘူးလားဟမ်ဒီပြည်ပြေတွေစီလို့မင်းတို့ခွဲမသားမင်းအောင်လိုက်ဖင်ပြဲပြီးတော့တယောက်ကိုဖေခေါ်ရတယ်ရဆာကိုဖေခေါ်ရတယ်ဟိုနိုင်ငံကိုကူညီတောင်းရဒီနိုင်ငံကိုကူညီတောင်းရဟိုလူနဲ့ဖင်ခံလိုက်ဒီလူနဲ့ဖင်ခံလိုက်ဒီပြည်ပြေကြောင့်ပဲမဟုတ်ဘူးလားမင်းတို့အထင်သေးနေတဲ့နိုင်ငံရေးတော်လှန်ရေးသမားပြည်ပြေတွေလေဟမ်ငါတို့ကပြည်မပြေလို့စီရင်မင်းတို့အဘဖမ်းတာကိုငါတို့ခံနေရမှာလားဟမ်မင်းတို့အဘထောင်ချတာကိုငါတို့လည်းကနေရမှာလားမင်းတို့အဘသတ်တာကိုငါတို့ခံနေရမှာလားဟမ်ငါတို့တွေကမင်းတို့လိုဘောမတွေမင်းတို့လိုတပ်ပါတီများချီးစားပြီးတော့မွေးလာတဲ့ကောင်တွေကမှမဟုတ်ဘူးမွေးလာကြတဲ့ကအဖေမရထမင်းနဲ့ကျွေးတာချီးနဲ့ကျွေးတာမဟုတ်ဘူးဟဲ့နော်မပြေးလို့စိရင်မင်းတို့ကခွဲမသားမင်းအောင်လိုက်ကိုမေကိုလိုမင်းအောင်လိုက်ကလူစိတ်စီရလားနိုင်ငံရေးတော်လှန်ရေးလှုပ်တဲ့သူတွေအားလုံးမေလို့အကလုံးလှုပ်ထားလို့လားအကလုံးဖမ်းပြီးတော့ထောင်ချတာပဲမဟုတ်ဘူးလားအကလုံးဖမ်းပြီးတော့တတ်တယ်ပဲမဟုတ်ဘူးလားဟမ်မပြေးလို့စိမင်းတို့ကိုမေကိုလိုမင်းအောင်လိုက်စဆောင်ဖို့မင်းတို့အာနာယူတွေစဆောင်ဖို့ငါတို့ဘာနဲ့တိုက်မလဲစပတ်နဲ့တိုက်ရမလားငါတို့ပြေးမှငါတို့နိုင်ငံငါတို့လူမျိုးငါတို့မျိုးဆက်တဲ့အတွက်ငါတို့ပြန်တော့ကူညီလို့ရမယ်လေငါတို့ပြေးလိုက်လို့မအားလားမအေးလို့မြန်လိုက်စစ်ခွေစစ်တပ်တွေကြတ်ဆုံးဖို့ငါတို့တော်လန်ရဲ့အတွက်လွတ်လွတ်လပ်လပ်နဲ့အလူခံပေးလို့ရတယ်သိလားငါတို့ပြေးလိုက်မှမြေပြင်မှာစစ်တပ်နေတဲ့ PDF တွေလိုအပ်တဲ့လက်ထရန်အထောက်ပံ့တွေငါတို့ပြန်တော့ကူညီပေးလို့ရတယ်မပြေးတဲ့သူတွေကဘာတွေဖြစ်သွားလဲဟမ်မပြေးတဲ့သူတွေကထောင်ထဲမှာအများပြားတော့အဲ့ရတယ်ဘာမှလုပ်လို့မရဘူးတိုင်းပြည်ကိုကူညီခြင်းနဲ့ကူညီလို့မရအနာဂတ်ကိုကယ်တင်ခြင်းနဲ့ကယ်တင်လို့မရမအေးလို့ကြဆောင်ဖို့ပြန်ပြီးတော့တိုက်ဖို့လဲတိုက်လို့မရထောင်ထဲမှာနေရတဲ့နိုင်ငံရေးသမားတွေအားလုံးတော်လိုင်းသမားတွေအားလုံးအာနာစင်ကိုစန့်ကျင်တဲ့လူတွေအားလုံးကသေသွားတာတလိုမျိုးပဲဟမ်ဒီပြေးတဲ့လူတွေကြောင့်စစ်ခွေးစတာမအေးလို့မအောင်လိုက်ကောက်ကောက်မနေရမထိုင်ရဘူးလေငါတို့ကမပြေးလို့စီခွေးမသားမင်းအောင်လိုက်အေးအေးစစ်စစ်နဲ့ဒီမြမာတီကြီးကိုနေတို့အဖေတယောက်နဲ့ရောင်းစားလိုက်ပြီးခွေးမသားတို့ရေအခုလဲရောင်းစားနေတယ်မကုန်သေးလို့နော်ဒီပြည်ပြေးကြောင့်ပဲမအေးလို့အာနာယူရနေမနာညမနာကြက်ဆုံးနေရတာလေဟမ်ဒီပြည်ပြေးတာမစီလို့စင်ဒီနိုင်ငံသားလူတွေမစီလို့စင်မစ조사ပေးလို့စင်အမှန်တရားတွေမပြောပေးဘူးမဆဲပေးဘူးမဆိုပေးဘူးဆိုရင်မင်းတို့ဘောမအားလုံးမင်းလိုက်ချီကိုနေ့တိုင်းထိုင်တော့စားရပြီဒီပြည်ပြေးတွေကြောင့်ဒီနိုင်ငံသားမှာရောက်လာတဲ့မြန်မာပြည်သူပြည်သားတွေကြောင့်ခွဲမသားမင်းအောင်လိုက်အထိနာတာလေဟမ်တခါမှမစုံစုံဘူးတဲ့မြို့တွေစုံစုံရတယ်တခါမှပက်ဆုပစက်မစုံစုံရတဲ့သူ့ရဲ့စကန်တွေသူစုံစုံရတယ်တခါမှသူ့ရဲ့လူတွေမကြဆုံဘူးတာကြဆုံရတယ်ကွာဘလောက်ကြဆုံသွားလဲဆိုတာကြည့်လိုက်လေဟမ်အသက်အတန်စစ်မှုတန်းဖမ်းတယ်အသက်အတန်ပေါ်တာဖမ်းတယ်အဲ့ဒါဘာကြောင့်လဲဒီပြည်ပြေးကြောင့်ပြည်ပြေးပြီးကိုယ့်ရဲ့နိုင်ငံကိုပြန်ပြီးတော့ကူညီတဲ့အတွက်ကြောင့်ပြည်ပြေးပြီးအာဏာယူကိုတော်လှန်တိုက်ထောက်တဲ့အတွက်ကြောင့်ပြည်ပြေးပြီးမြေပြင်မှာစစ်တပ်တဲ့ PDF ကိုပြန်ပြီးတော့ထောက်ပံ့ပေးတဲ့အတွက်ကြောင့်နေတော့ခွဲမသားမင်းအောင်လိုက်ခွဲပြေးဝဲပြေးဖင်ပြဲနေတာလေဟမ်တယောက်ကိုဖေခေါ်ရရဆာကိုဖေခေါ်ရဟိုလူနဲ့ဖင်ခံရဒီလူနဲ့ဖင်ခံရတနိုင်ငံလုံးတစ်ကမ္ဘာလုံးအစဲခံရခွေးတောင်စားကအဲကြောင့်ပြည်ပြေးတွေကိုလာတော့အထင်မသေးနဲ့ဒီပြည်ပြေးကြောင့်နေတော့ခွေးမသားမင်းအောင်လိုက်စီးတဲ့စခန်းတွေမြို့တွေအများအပြားပါသွားတာအဲ့ဒါမင်းတို့မှတ်ထားနော်လာတော့အထင်မသေးနဲ့နော်ဒီမှာနိုင်ငံသားမှနေတယ်အလကားမင်းအောင်လိုက်ကိုအလားထိုင်တော့မကြည့်ဘူးနော်ဒီမှာကလားအကကပြပေးမယ်ဒီညနော်ကလားအကကပြပေးမယ်ဒီညကလာအကကမဲပမာအကကမဲဘာအကမဆိုကလုံးကမဲကွာမင်းတို့အာနာယူတွေတိုင်းဖြက်ပြီးတဲ့အမျိုးရောက်ကောင်တွေကြဆုံဖို့အဓိကပဲနော်ငရုတ်ဒီတစ်လုံးပဲရနှလုံးပဲရများလေကောင်းလေပဲနော်အဲ့တော့ဒီပြည်ပြေးဒီနိုင်ငံသားမှာနေတော့ပြောတဲ့အာဆောင်နေတဲ့သူတွေဟောင်းနေတဲ့သူကိုလာပြီးတော့ထင်မသေးနဲ့နိုင်ငံသားမှာနေပြီးတော့သွေးအေးနဲ့မနေဘူးနော်အလကားလဲနေတော့အဘရောက်มาတာကိုထိုင်ပြီးတော့မကြည့်ဘူးအာနာယူငါတို့ရဲ့နိုင်ငံကိုထိုင်ပြီးတော့ဖျက်ဆီးနေတဲ့အချိန်မှာငါတို့ရဲ့ပြည်သူကိုမတရားတပ်ဖြတ်ဖန်ဆီးနှိပ်စက်နေတဲ့အချိန်မှာအမျိုးမျိုးရက်ဆက်ရောက်မှနေတဲ့အချိန်မှာထိုင်ပြီးတော့မကြည့်ဘူးနေ့တညတိုင်းဆဲပေးမယ်ပြောပေးမယ်အမှန်တရားတွေထောက်ပြမယ်သူ့အမေဆိုကြဆံဖို့အတွက်နေ့တညတိုင်းអော်ပြီးတော့အလူခံမယ်မင်းတို့ပြောတဲ့ခွဲခောက်လေးမအေးလို့များရဲ့နော်ခောက်မှမင်းတို့ကောင်းပေါ်လဲခောက်မယ်နော်မင်းတို့စီးတဲ့ကောင်းတွေအကလုံးကွဲအောင်ခောက်မယ်မအေးလို့များရဲ့အဲ့ဒါမှတ်ထား